AR တိုင်းဒေတာကြီးမိုးပင်ခရိုင်တနုပြည်မြို့နယ်မှာမြို့နယ်အဆင့်ပညာရေးစုံညီပွဲတော်နဲ့ဗတ်စုံထူးချွန်စုဝေးပွဲအခမ်းအနားကိုယနေ့ဇန်နဝါရီလ25ရက်နေ့နံနက်9နာရီချိန်ကအမှတ်နှစ်အခြေခံပညာထက်တန်းချောင်းပညာပိမှန်ခမ်းမ၌ကျင်းပခဲ့ပါတယ်။ရှေးဦးစွာအခမ်းအနားကိုအမှတ်နှစ်အခြေခံပညာထက်တန်းချောင်းမှကျောင်းသူများကစုံညီပွဲတော်တွင်လွှဲပြောသခြင်းဖြင့်တည်ဆိုဖွင့်လှစ်ခဲ့ပါတယ်။အဲဒီနောက်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးရေးကိုတင်ကအဖွင့်မစကားပြောကြားပြီးမြို့နယ်ပညာရေးမှူးဆရာကြီးဦးလာထေကစုံကြီးပွဲတော်ကျင်းပရခြင်းနှင့်ပတ်သက်၍ရှင်းလင်းပြောကြားခဲ့ပါသည်။အဲဒီနောက်ကျောင်းသားကျောင်းသူများကတည်တခြင်းများရှိန်ကလာများဖြင့်ကပြဖြောပြေးခဲ့ကြပါသည်။အဲ့နော်နေပြည်တော်အဆင့်တိုင်းဒေသကြီးအဆင့်ခရိုင်အဆင့်နဲ့မြို့နယ်အဆင့်ဗတ်စုံထူးချွန်စုရရှိကြသောကျောင်းသားကျောင်းသူများအားမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များမြို့နယ်အဆင့်ဌာနဆိုင်ရာအကြီးအကဲများနှင့်တာဝန်ရှိသူများကစုများအသီးသီးချီးမြှင့်ကြပါသည်။အဲ့နော်အထာကနှင့်ကျောင်းသားကျောင်းသူများကဇာတိမှန်တခြင်းဖြင့်တိဆိုးပြပြေကအခမ်းအနားကိုအောင်မြင်စွာရုပ်သိမ်းခဲ့ကြောင်းတင်ပြရရှိပါသည်။ဒီတဲ့ရင်ကိုပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနဓာတ်ရုပ်မျိုးနဲ့ရုံမှာရှိုက်ကူပေးပို့ထားတာပဲဖြစ်ပါတယ်ခင်ဗျာ။